aircon မှာသုံးတဲ့ compressor မျိုးစားတွေကတော့ reciprocating compressor တော့ piston type ပေါ့ရေခဲတက်တာတော့ coron compressor တွေမှာသုံးပါတယ်နောက်တစ်ခုက rotary compressor rotary compressor ကတော့ aircon မှာသုံးတယ် aircon အိမ်သုံး aircon တွေမှာဒါ rotary compressor သုံးတာပါနောက် compressor မျိုးစားတစ်ခုကတော့ scor compressor ပေါ့နော်scope compressor လဲအိမ်သုံး aircon တွေမှာသုံးပါတယ်။သူက VRV type တွေမှာသုံးများတယ်။နောက် compressor တစ်ခုကတော့ screw compressor ပေါ့နော်။ screw compressor ဆိုတာကတော့ဒါဟိုခြိလာတွေမှာသုံးများတယ်။ train တို့ပါတို့။နောက် compressor တစ်မျိုးက centrifugal compressor ခြိလာတွေမှာပဲသုံးများတယ်။သူကတော့ carrier ခြိလာတွေမှာသုံးပါတယ်။